WWE စီစဉ်လေးကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်ที่ยอมมาเดี๋ยวนี้อ่ะผิดน่ะเล่นฮะอย่าเพิ่งเอาตั้งสิซะตั้งสิเลยเหรอเสียเลยเหรอฮะไม่เอาเหรอพี่เหรอไม่เอาเหรอพี่เหรอเฮ้ยฮะเฮ้ยจ้ะฮะเล่มตาเดียวแท้ลุซ้าနေเลยดีไซน์มาไม่รู้มึงปู่งามมึงเนี่ยยังผิดเลยฮะเฮ้ยเอาเลยฮะမင်းတို့ကလည်းတိအောင်ပြေးကြလိမ့်မယ်ဒီနေရာငှက်နေဒီဆိုင်ကငါပိုင်ရတဲ့ဆိုင်ကွာနောက်ကမင်းတို့ရန်ဖြစ်ချင်ဒီမှာဟေ့အောင်နောက်တကဒီဆိုင်ကငါရှိသည်ဖြစ်စေမရှိသည်ဖြစ်စေမင်းတို့ရန်ဖြစ်ရင်ငါနဲ့တွေ့ပြီးတော့သွားတော့သွားကွာကျေးဇူးတင်ရပါဘူးခင်ဗျာကျေးဇူးတင်ရမလို့မထူးရက်ရက်တို့လေThank you.
ไปตัวเลยไอ้ชี้ไก่ตาแค่อะไรตะตาตาเลยนะไอ้ชี้เนาะตอนไหนไปชี้พี่พี่น้อยแล้วตาเลยมีอยู่เนาะเปลี่ยนมาเลยไปอ่ะเอาตัวเราไปไอ้ชี้เนี่ยตะมีเลยดู ไอ้ยินนาจริงก็ตู่เราก็มาเลยสิไปดูเราตัวตะมีเนี่ยอุ้ยชี้เนี่ยอีวะเนี่ยเนี่ยเราสลองเข้าไปอย่าได้เอาตัวจ่ายไอ้ยี่เนี่ยอันนี้เจ้าแท้เว้ยอาจารย์เราอยู่ลาไปปิสุไปไหนล่ะบ่ตาดูบ่ากล้วยตาดูบ่าตาดูขนาดนี้ไม่ลาบ่ แต่อาจารย์จัดดิเนี่ยยันเพลลาเปียมีล่ะนี่จิลาอยู่ရှင်น่ะดิอายาเนี่ยอาจารย์จ้างอยู่เว้ยอเนเนี่ยนี่ก็เลยโดดออกชื่อท่าล่ะผิดมาบ่แผ่วเว้ยเนี่ยเว้ยจิอ่ะใส่ไม่ชันตาไล่ละกว่าตอกซ้ําว่ากว่าดิมาอี้เนี่ย ชาอย่างตอกเฮ้ยก็รู้เลยไม่ได้ก็มีอ่ะเปลี่ยนแล้วอาเซียนอ่ะเปลี่ยนเลยดิโลว่าไว้กว่าใต้เนี่ยตาเนี่ยไม่ยังไงเนี่ยไม่รู้ไปมั้ยเซียนอ่ะเปลี่ยนไปเฮ้ยก็งาก็ซึมมีกว่าเอาเล็ดๆมันไม่ใช่อยู่ทีจ้าเนี่ยไม่ยังไงนาราเสียอ่ะผิดอยู่ดิก็อ่ะไม่อึมไม่เปลี่ยนมุเลยไม่ซึ้งซ้ําเลยเนี่ยกว่าไม่ตอกมาอ่ะตอกไอ้เหี้ยဝင်วาลูกจริงเนาะพี่สิทธิ์ตาอย่าว่ามาเถอะชาอย่างรู้แล้วชา你起来了，好，别批评了，倒吧，我们呀，没有钱了，就都是，没燃油，一点少呢，那里都完了，好，这里我来过。来，送那个朋友去不用了，不用不用来，快来嘞，不干不干，怎么样？我干啥嘞？睡了，这个不行。 不要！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 
ငါလည်းသိချင်တယ်အရှင်လည်းသိချင်တယ်အဲ့ဒါကြောင့်မလို့ငါစကားမလို့ခွင့်တော်မလို့မတွေ့ရတာအမေရနေကောင်းလားကောင်းပါလားဒါမဲ့လေလူကြီးဆိုတော့ထုံးစံတိုင်းပေါ့ကျမရရထူထားတာပေါ့လားလူကြီးကဘာမှစိတ်မပွားနဲ့ငါချက်လို့ရှိပါတယ်ဟဲ့ဘောကငါချင်နေတာအမေကိုပူယုံကတွေ့ဘာမှမလုပ်ဘူးနေဘာပါပြောသေးလဲ
อย่าเลยอย่าทำมาบ่อย่าเนี่ยไปพี่อ่ะรู้สึกอะไรแกงไก่อโจกันซ้ายมาเนี่ยมาตาลีแกมาก้าวจำมาแล้วพี่อ่ะล่ะมาต้องจ้าไม่รู้สิกูจริงๆใส่ใส่เรื่องลึกจริงๆใส่เรื่องทับออกชาวเนี่ย ยี่ยมมาเลยเด้นี่เจ้ามาเอาในบ้านนี่นี่ยี่ก็บ้ามาเส้นกูไม่รู้มาคุ้มเสียเอาเลยมาดูเรื่องอีมาเลยนำนี่เอาไอ้ยี่เจ้าเรียนพิเศษมาสูบีรอมาอายุอีมาเท่าไหร่你没有，妈，我在上小辈吧？谁家啊？我没有，他没有，他不买上小辈。哎呀，这看来你娃是干嘛不要帮别人？ 没办法了，没那么累，把宝马那边的家，哎呀，没有没得了，漂亮了没？没把这个堕落家庭落过，哎呀，没有没得了，那么家务了，走走走。 你以为人家不是要不走，没路难不了吗？哎，阿妹，你坐到车窗里面了，楼梯上高跟三姐了，来，好呀，哥哥，干啥？高老，你也别过来，那些你看过没过？你都没得，我不知道那些干啥。 没那么闷，闷吧闷，别嘛不浪漫嘛，你他妈哪个人啊？你妈啊，跟我说的那一个，你没有干过，老板，啊？旁边咱们媳妇说的是个怪用，你带他要。 楼里没啥呗，高山里啊，嘿嘿，你这靠那点地主，我说的，我想看盖点啥地方，建点啥，他就要搞这个了，嗯？那我们不管呢，你要忙出来就把阿龙逼，没俺那么大的，你别在那，他们别在，好吧？我这个阿龙哪个？ 你这，你要拿苦就对了，我心都搞累哒。因为，你今年阿弟把皮都摘了，今年阿妹个哩拉在那里养活我哩。俺来白拉钱嘛不来哈，俺们拉没皮了，阿弟，你要表姐也是。 怕别人问你，哎，龙哥，你这老哥，你心里松多没？哎，家伙，你还有表情吗？我直接叫哪个呀？我。
ยาวยิ่งไงยาวยิ่งไงเจ้าไม่เนรีทิศาผิวไปเจ้าอีเล็บพิณตัวละก้าเจ้าดูพิณตัวละก้าเสียงยิ่งมาตุยด้วยตันอยู่มาพิเศษที่ติสาอยู่ตองอยู่ดินเนสวาก็ดีอยู่ไปติสาผอกเพชแค่บากะกงตัวกงเปยีตัวยีเปเปอมูมูตื่นมาสิตาด้วยป่วยป่วยอั่นอยู่ตีอย่าบาดีตาตีพี่สิเนาะมหาวิสิงเยไนมาจุมาดุดาข้าอย่าบาดีตาเอาเลยกูเชื่อว่าสาบีไม่ยังง่ายที่สาไม่รู้ดูยังไงอ่ะรถเส้นจะจะรู้จักว่าคือบอกว่ารู้เรื่องดีมารู้เจอเราไปอายี่เอ๋ไม่เจ้าเจอเรารู้ว่าดูมาสักจ้าละเนาะไม่รู้อะไรมาบ่เลยไม่รู้ดูดีมาเรื่องของสุขาจ้าละฮะยกคนนู้นคนนู้นอ่ะฮะเขาทำยังไงท้าวทวารอะไรเนาะฮะนี่มันท้าวทวารเนาะโดยอย่างเราผู้คนส่วนนั้นมาไปเฮ้ยว่ามาลู่โซลู่ไม่สิได้สุดเลยน้ำเองอ่ะเป็นนามเนี่ยมาพ้องกว่าลูกเมียกว่าง่าซิงนี่เลยจ้าจริงคุณน่ะมาลูกเมียกว่าตัวที่กําลังลูกไม้ไปถึงลูกไม้นอกก็ไล่มาลูกไม้ก็ยอมไปลูกตัวเราก็ไม่เป็นมะล่ะลูกจี้ไม่เอาจ้างกูล่ะวะเจตนาสิอ่ะเจตนาสู้เลยบ้าเจตนาสิอ่ะเจตนาสู้อ่ะมะเลยกว่าถ้าลูกตัวมาเลยกว่าลูกโซลูกไม้ตัวก็สกบงชีพี่ตาโกเลนะโกโนเรนัวโซสิเนี่ยมานัวโซบาบีบ่หามิโนว่าแหละถ้ามาถ้ามาถ้ามาโถถ้าๆๆแล้วมารับนี่เออเจ้าลูกมันถั่วอ่ะมั้ยงวยเส้นนี่ไล่ไปแล้วเส้นซะละโหเอ้ยแล้วพี่ก็ลูกไม้จกกว่าล่ะโหดีกว่าดีกว่ามีจ้องๆอยู่เนี่ยคุณน่ะงาပြောด่าเบยยกตัวมาเนาะไม่ติดหรอกบ่กูกว่าเอ้ยยอชะเอซิบ่ครับไส้ใต้ญาก็เอซิลูกเมียกูนี่มาขะญาสีอ่ะเจ้ากูนี่ตะกูหลุดล่ะเอ้ยเย่บ่ล่ะยามีเท่เนี่ยฮะအရင်လိုပဲပေါ့ကွာဒီမှာလူတွေနေပြည်စည်းလက်ထားမင်းဘာမှမဟုတ်နေတာလို့ဟုတ်လားဗျကြည့်မနေနဲ့ထန်ငါပိုင်ညမောင်ပိုင်ဘယ်တော့မဲတော့မစွန်စရာအတူတစ်ချောင်းမပြောက်စရာဘူးကြည့်ပါနားစင်ချောင်းတော့ဟုတ်လူတော်လူသားအခြေအနေတစ်ချက်သွားကြည့်ပုံစံတော့ကိုညမောင်
ခမားကိုကျွန်တော်ယူနေတာပြီးတော့ခမားနဲ့ကျွန်တော်တို့ကမေအောင်ဆွေအောင်လည်းဖြစ်တယ်မှန်တယ်ပြီးတော့ခမားမှာကလူကြီးလူကောင်းတွေရောကဲလာပြီတော်တော့ပြီမင်းကောင်ပြင်တာတွေသိမရလို့ချင်းချင်းနေတယ်မင်းဘာဖြစ်ချင်လဲပြောဘုံမလေးလေးပါမန္တလေးမှာကျွန်တော်တပည့်သုံးလုံးနဲ့ပွဲတော်ရဲ့ဖြစ်ခဲ့မလွှဲတာမရှောင်တော့လို့လူတယောက်ကိုတတ်ခဲ့ရတယ်အဲ့တော့လူတယောက်တတ်တယ်ဆိုတော့ပွဲတော်နည်းနည်းကြီးသွားတော့ဗျာဒီပစ္စည်းတွေအားလုံးကိုကျွန်တော်ထုခွဲခြင်းတယ်ဆက်ချင်းကြီးတော့ကွာအချိန်ဆောင်ရမယ်ဆိုကျွန်တော်သဘောပေါက်တယ်ရတဲ့ပတ်စံတွေကတချို့တော့ကတပည့်တယောက်ကိုပေးပြီးတော့ကျွန်တော်ပြန်လွှတ်ခြင်းလူစုခွဲတဲ့သဘောပေါက်ဗျာဒါတွေတော့ရောင်းလို့တော့မဖြစ်သေးဘူးလေမင်းတို့ရဲ့ဘေးဘုတ်အတွက်ကိုပတ်ဆောင်ငါးစီစဉ်ပေးလိုက်မယ်။အဲ့ဒါဆိုအဆင်ပြေတယ်။ပြီးတော့ကိုညွတ်မောင်စီမှာကျွန်တော်တပတ်လောက်ခိုးတယ်။ပြီးကျွန်တော်ပြန်လစ်မယ်။အဲ့ဒါလေးကျွန်တော်စီစဉ်ပေး။ရတယ်ရတယ်ရတယ်။ပါပဲ။ဟင်းဒီပစ္စည်းတွေပါလာတာဆိုတော့မင်းတို့ဘက်ကတည်လာ။ဖုံးလာနိုင်ပေါ့ဗျာ။တပည့်တွေဆိုတော့တစ်ခွက်နှစ်ခွက်တော့ကြော်ထားရတာပေါ့။အေးကောင်းတယ်။မင်းနေ။မင်းနေ။哎哪个我说那看见了用的没没的是吧 OK 那这个人家刚拍破壁的那个人都是阿姑的家是阿姑没都能带着没扣过你要都是这个人就能来扣车前面多少钱比如就能都被接过来比较好钱好呢那没呢没都好吧ငါတို့တွေ့ထားတဲ့နေရာမှာသူ့ကိုခိုးဖို့စီစဉ်နေတာပြီးရင်တပတ်စာစာနာရိတ်ခါအပြည့်အစုံအကုန်လုံးလုပ်နေသေးမရှိစီစဉ်ပဲဒီလူကငါ့အတွက်ရေးကြည့်တယ်နော်ဟုတ်ကဲ့ပါဆရာဟေးဟုတ်ပြီခေါ်သွားတော့မင်းနဲ့တဏ္ဍာကသွားပြေးလိုက်တော့ကွာ။ဒါကြဒုက္ခဖွဲ့ရရောက်တာရင်ကတော့ပါသေးရဲ့ဒီပဲပြောနေအောင်ရှုပ်ရှုပ်ရှက်ရှက过过
你那么严呢？你往对面那屋子地里嘛？嗯？过年嘛，你咋地？是吧？刚说了吧？啊？那有没变没？小心嘞，来几遍变。再见，过年嘛，谁叫我？严姐。 老来闺女嘛，这个咋嘛？我以为一路样呢，干嘛没看明天这边有变一块呢？就都上门了。今天啊，过年忙也收外边，走路了，日本那样杀了呀，这家伙呀！我昨天你来没有啊？有，喏，今天你忙干啥了？你又这个咋又搞？回来，拿走。 牛毛是呀，我这谁呀？多明显呀，我这呀的，这毛细的瓜，哈哈哈哈哈！牛毛是谁的？身体老重了呀，牛毛来爬到那住了。哎呀，牛毛爬到那住，没得呢，都是被明年人俺们收的呀，都。多大嘛瓜？牛毛明年，谁也没希望我瓜。牛毛说的特别有，特别毛的，明年来特别比我瓜，哈哈哈哈哈！牛毛来收，都特别厉害。 路来俺这也没卖，啊，俺这边的嘛，没多少东西，没路，这玩意儿标准多少嘞？哇，哈哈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 ！现在那路么子干了标了，发生了。 咱们在楼底出来，小男人来了，能有个事。你他妈往俺哪来？前面，忙完了的，俺屋里你拍人家一个。好呀，刘伟来帮你嘛。要你俺老舅都问你嘛，哥。谁要拍的来了来了，我也不要紧嘛，你也把身上露面。 这要骗人，我也做的不能跑不过。俺赖家工人就严重，他说俺完毕了，给我连麦嘛，省啥了？你刚才赔人家的，对家的谁？我在姑爷那种对家的。谁把赔钱？凶多了，俺不上你骗东西。 啊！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 
ကောင်းနေလို့ပါပြီတော့ပြီးရယ်နော်အဲ့ငါလည်းတစ်သက်လုံးလူမိုက်လုတ်ထားလာတဲ့ကောင်မှုတောင်မသိဘူးအာယုံကရအားပြီးလို့လည်းပါတယ်
ထားလို့ခြင်းတာငွေမဟုတ်ဘူး။သူမိုက်တယောက်ကဘုံသိက္ခာ။ဒီတော့ကူတာ။ဒါဆိုတာအေးရန်ထက်ဘာဖြစ်ရတော့တင်းပြီးသားဖြစ်နေလို့သူပြောကြတယ်။ကျန်တဲ့လူတွေကိုမိတ်ဆက်ထားပေးအောင်။ဒါကျုပ်တပည့်မင်းတင်။ထောင်ထဲမှာတုန်းကကျုပ်ဆောင်ဆောင်ထားခဲ့တာ။အခုကျုပ်နဲ့ထောင်ကအတူလွတ်တယ်။ကျုပ်နဲ့အတူနေမယ်။ဘုံကျုံမောင်တို့ကတော့များတပည့်မွေးတဲ့နေရာတော့ပါမဲတဲ့တရင်နဲ့ကြားရတယ်။ဟိုဆရာနေနေလက်ရောကြီးရဲ့။အုံနောက်တော့မမီသေးဘူး။လက်ရည်ကတော့မပြောနဲ့။ဆရာရဲ့တော့သားရဲ။နော်မယုံမရှိနဲ့။ကျုပ်ကတော့ကျုပ်ဆရာညွန့်မောင်ရဲ့အမိန့်တစ်ခု။ကျုပ်ဆရာဘာဖြစ်ချင်လဲဆိုတဲ့စကားတစ်ခုပြောလိုက်။မဖြစ်ဖြစ်အောင်လုပ်ပေးရမှာကျုပ်တော်။အများတို့ကြားတဲ့အတိုင်းကျုပ်တို့ရေဆုံရမယ့်ပွဲမှာဘာရည်ရွယ်ချက်နဲ့ခေါ်လာလို့အလိုလားဒီလိုပွဲမျိုးမှာတပည့်တွေခေါ်လာရိုးထုံးစံမရှိဘူးဆိုတာကျုပ်သဘောပေါက်ဒါပေမဲ့ကျုပ်တို့ချင်းမဆုံနိုင်တဲ့အခြေအနေတရက်မှာလူတယောက်လူတွေအဲ့ဒီလူကသစ္စာရှိရမယ်ယုံကြည်ရမယ်လက်ရဲစေရရှိဖို့လို့နော်ထောင်ထဲမှာမင်းတွေကိုကျုပ်အကုန်တင်ထားပေးပြီမင်းတွေမိသားစုမရှိဘူးတန်ရောစင်မရှိဘူးတကောင်ကျွတ်ခမားတို့မလုပ်ရတဲ့အလုပ်တွေအကုန်လုံးမင်းတွေလုပ်ခမားတို့မလုပ်အပ်ဘူးလို့ထင်တဲ့အလုပ်မင်းတင်လုတ်ပြတယ်ကိုညမောင်ခမားတပည့်ကိုကျုပ်တို့တပည့်ဖြစ်နေယုံကြည်စိတ်ချပြီးတုံးချလို့ရခမားတို့တပည့်ဖြစ်နေကျွန်တော်တုံးပိုင်လို့မရှိဘူးသစ္စာရှိတဲ့လူတယောက်အနေနဲ့တုံးချလို့ရှာလောကမှာကျွန်တော်ဆရာတယောက်ပဲရှိတယ်အဲ့ဒါဆရာညမောင်ဘဂဝါတို့ကြည့်ရင်ဟွာပြတ်သားတယ်သူ့မှာဆရာတယောက်ပဲရှိတယ်ကျန်တဲ့လူကလုတ်ပေါ်ကင်ပဲပေါ့လုတ်ပေါ်ကင်ပဲလို့မသုံးပါဆိုးပေါ်ဆိုးပဲဒီတော့ကျွန်တော်ဆရာရှိတယ်အားလုံးကိုအဲဝတ်ကြည့်ကြောက်ရကွာသူမရှိရင်မင်းရှိနာပဲမင်းဆရာဦးညမောတော့မင်းကြောင့်တော်တော်ပြောရခွာရောဦးညမောကမင်းကိုတော်တော်တော်ကြာနေပေါ့အဲကြောင့်ဦးညမောကြီးကျူးပေးရနော်ဦးညမောအတိုင်းဝန်းကတော်တော်ကျေပြတ်နေတယ်ဟမ်းမေဟောမလာနေတာဘုဘော်ဒီပေါ့ကျွန်တော်အခုလိုလူရဝင်နေဆိုတာလေဆရာကြီးဟာSorry, man. Sorry, man.ပြောင်းဒီနုံနေမှာဒီလိုလူမိုက်တေးသေးလေးကြီးရှိတယ်ပThank you.
စ်တာကဆရာရဲ့ရွာကလေးတွေအချင်းချင်းမှာရဲတော့ပြန်နေတဲ့မူးပြီးမှဖြစ်ကြတာတစ်ဖက်ကလည်းဒီလိုပဲပြောပါတယ်ပထမတော့ဒေါသမရောက်ဘူးနောက်တစ်ခါဆိုရင်တော့ခြေလုံးလက်လုံးဖြစ်မှာဆိုလို့ပါဟိုကျွန်တော်တို့အနေနဲ့ဆရာရဲ့တာဝန်ရှိတော့ဟိုတစ်ဖက်ကရွာကလေးတွေကိုလည်းအကုန်ဖေးဖို့ဝါကကိုသူတို့ကျေနပ်အောင်ကျွန်တော်တောင်းမှမသာပြီသူတို့ကလည်းကျေးဇူးမယ်လို့ပြောပါတယ်ဆရာကျွန်တော်တို့ဘက်ကတော့ဆရာရဲ့ကိုယ်ရွာသားချင်းချင်းနဲ့ပဲအခုမှကိုဘွေးမယူလားဆရာသွေးကြွားရယ်လူငယ်လေးဆိုတော့အခုတော့လက်မလားကြည်ရဲတော့ဆောင်းနဲ့လှုပ်ရှုပ်တတ်တော့ဟုတ်ကဲ့ရပါတယ်ကျွန်တော်ရဲတခွဲနေရအမှုမပြည်လည်နေတာရေးယူရတာပြည်လည်နေပြီးရပါပြီလားဟုတ်ကဲ့ဆရာဇိုင်းတင်ဝင်မင်းရဖန်းထားတဲ့မင်းတင်ပေါ်လာခဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဆရာဒီမှာကုညမောင်နဲ့ကိုလာပေရဒီမှာလက်မှတ်တူဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဒီမှာမင်းကြပေးလို့လာလို့တစ်ခါကလည်းအမှုကကြေးရဲဆိုတော့အမှုပဲပြောတယ်။ဒါပေမဲ့ဒီမှာကောင်းမှုမဟုတ်ဘူး။ဒီမှာသူခေါ်လို့ရအောင်။အာကျေးဇူးတင်ပါတယ်ဆရာ။ကျေးဇူး။ကျေးဇူးပါဆရာ။ကောင်းပါပြီ။ဆရာတော်ကတော့ပြောတာပဲလူကြီးသဘောတဲ့ကျောင်းဝေရာဝိဇ္ဇာလုတ်ရှင်တာလုံးတဲ့အေးလေဆရာရဲ့တခါကြီးနေဖြစ်နေကြပြီလေမင်းတို့ငါတို့ကလည်းရက်ရေးရွာရေးตาရေးနာရေးတွေမှာစိတ်တန်တန်နေလုပ်ကြတာလေဟုတ်ကဲ့အဲတခုတော့ရှိတယ်ကွာဆရာတော်ကညွန့်မော်ကြီးကိုတော့ကောင်းတာလည်းမပြောနဲ့သိုးတာလည်းမပြောနဲ့တဲ့လူမိုက်ဆိုရင်ရှောင်ပြေလွဲလို့မမီဝဲနဲ့ကင်းအောင်လေဆိုတဲ့သဘောပေါ့ကွာအဲအဲ့ဒါဆရာတော်အရေးမို့ပြောတာမင်္ဂလာရှိအောင်ပေါ့အသေးဝန္တာသဗ္ဗလန္တန်လို့ပေါ့ဗျာဟုတ်ပါဘူးဓမ္မယွာကိုဒုက္ခပေးသလားယွာတော့ဒုက္ခမပေးဘူးပေါ့ကွာအေးအေးဒီကောင်ကြီးငငယ်ရအဲညမောင်ကြီးကထောင်လဲဝင်လဲထွက်လိုက်ဝင်လဲထွက်လိုက်နဲ့တခုရှိတာယွာမှာလူမိုက်တယောက်ရှိတာဟာငွေဝဲကိုခပိုင်တဲ့ပိုက်ပြီးတော့ငွေထားတယ်လို့ပဲဟိကောင်ကြီးပဲချိန်ကိုဒုက္ခပေးမလဲဆိုတာပဲစောင့်နေရတော့တာဗျာကြည့်ရတော့ဥညမောကလူကြီးလူခေါ်ပုံပဲဗျာအေးသူတပည့်မင်းနေရတော့လူမိုက်ပုံပေါက်တယ်လို့မင်းတားပြောနေတာပေါ့လားဟုတ်တယ်လေအေးတယောက်ကလူလိမ္မာလူမိုက်တယောက်ကလူရန်ကလူမိုက်လူမိုက်ထားခြင်းကတော့ဒူဒူပါပဲကွာဘာပုံပေါ်စကားဘာလဲဗျာအေးမင်းမိလာငါလည်းပြောနေတာပေါ့ကွာဘိုးကလည်းကောင်းတော့အရင်ပြင်တယ်ပဲဟောသွေးများတော့သွေးမလားမသိဘူးဒီလိုဒီလိုဒီလိုဟေ့အောင်ဟေးညွန့်မောင်ကလူလိမ္မာလူမိုက်ကိုင်းအာကျွန်မမလေးအချုပ်ထဲကကက်ဆာကိုအဆင်ပြေအောင်လုပ်ပေးမယ်ဆိုဟာဟေးစေးပါဒါရီကညွန့်မောင်တို့ထမင်းသားကြီးတော့ပဲအဲတခုတော့ရှိတယ်နော်ညွန့်မောင်ကတော့စိတ်ချမ်းသာအောင်ထားကိုင်းရဲ့ဒီနေ့တည်းကမှာတော့ဒါရိုက်ပြောမှုပြီးပြီ။ပြောထားတယ်။ညမောင်ညဉ့်ညသွားရင်တော့ညမောင်ထောင်ထဲမှာရိုးဆွေးသွားမှာ။ဟမ်?ကိုရဲ့ကိုင်းတဘောတယ်။ဟမ်။ငောင်းငောင်းတဲ့နလုံးကနုလာတော့ဒုက္ခတော့ရောက်တော့မယ်။ဟမ်?ဟမ်?ညမောင်ညမောင်ကျုပ်တို့ခက်ခက်မချင်းနဲ့ကြ။ဆရာပတ်စံမှတခါပေးလိုက်ပါလေ။တကယ်လို့ရောက်ဦးဆိုရင်ခုခေါ်ခိုင်းတဲ့ခက်ပြန်မလိုက်ပါဘူး။ဘယ်လိုလဲငါ့ချင်းရောက်အာဟင်းကျွန်တော်ချင်းရောက်နံမဟုတ်ဘူးကျွန်တော်ဆရာမှားလိုက်တယ်ကျွန်တော်ပြောရတာဒီမှာဟဲ့အောင်လေမင်းတို့ငါကောင်းကောင်းကိုရှင်းပြဟာမင်းတို့ရိုင်းညွတ်မှာပူရိုင်းတတ်တယ်မင်းတို့ထုပ်ပွဲခိုင်းတယ်ဆိုကိုရမတိုက်ရမပစ္စည်းဟမ်ရမ်းပြီးမှပုံအော်လုံးကြီးရပစ္စည်းမဟုတ်ဘူးသူ့ဝဲရဲ့ဆိုလွယ်တယ်ထင်တယ်လို့နည်းနည်းချင်းနဲ့သူမသိအောင်ကြောင်းတယ်မင်းတို့သဘောပေါက်ပေါက်ပါလေဟေးမင်းတို့သဘောပေါက်မင်းတို့ဆရာအောင်နဲ့ရှင်းပြချက်ပြောထားလိုက်
ดังอ่ะงาอยู่อ่ะงาเนี่ยมีนุไม่ได้สู้ล่ะอยู่อ่ะไอ้มาท่าแกเอาออกเอาออกเดี๋ยวเดี๋ยวผมมาเล่าเรื่องนี้แล้วเดี๋ยวผมจะทําเฮ้ยไม่ต้องชาวเดี๋ยวแหละถ้าก็ยืมมาเนี่ยล่ะกูถ้าตัวเนี่ยได้อ่ะเชี่ยไม่ต้องตัวรู้จัก ลุงไม่สนใจเลยดูว่าเลี้ยงอะไรกันเสียเพื่อสามีกูจะมีไม่ได้หรอกกูไอ้ตู้โบราณมองเทลุงไม่รู้เลสต์ดงซีเจงอะไรสุดหรอกตู้อันนั้นบอกเปล่าสบายมาเปล่าด่ามินเดนตู้มีอาชีพใดๆตู้อันไล่ไก่เนี่ยก็เสียอาเด็กเชื่อตู้อันนั่นเชื่อตรงเย่เสียอาจีไม่เอาส่วนตู้อันไม่มียังอะไรหรอกที่เขาเอ๋เสียจะไปอะไรไล่เล่ไล่บาร์ไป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 กว่าตู้เสียเราพยายามไม่ได้หรอกไปที่เขาเอ๋ ดูไม่โซเลียนช่างตุยรวยลูกมันมีวันไหนเก่งเอาหนี้โซดูไหมเมนูงาดูอ่ะตู้เด็กเก่งเอาหนี้ในมือดูเด็กกว่าขอเสื้อจากกองมาซาระจ้าวีกว่าจ้าวว่าแล้วเดี๋ยวใส่มาเวนซาระปีโยจ้าวว่าแล้วอันนี้ดิวเซียนอะไรจ้าวมีกองอันนี้เยอะอันนี้เยอะล่ะทำไมกองเสียเลยเขาจะทำไงล่ะเฮีย อารมณ์มันจะไปเนี่ยจะใส่ได้หรือสิ่งนั้นเราไม่ดีแล้วก็ยังนับลงท่าช้ารู้รู้สิเนี่ยป้าเสียจะเล่าให้โอเคป่ะเฮ้ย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 เฮ้
ရွာသားဆိုတော့ရွာတိတော့ပါမှာပေါ့အဲ့ဒီထဲမှာလေထမင်းကုန်းရွာကကြပို့တော်ဆိုးသေးတယ်မဟိုထမင်းကုန်းရွာကလူမိုက်ခွက်တယ်တဲ့ထွားတယ်ဒီကထွားပြီရွာထိတ်ကဆောင်းပြီးဝရင်တုံနဲ့မင်းတော့ကလူမိုက်လို့မေးလိုက်ရှင်ရယ်ဟေးအဲ့လားအဲ့လားထွန်းကျော်တို့သမီးယောက်ဖရုပ်ပေါ်မှာရန်ဖြစ်လာကြလို့ဆာဝေးစေဒီကျက်ဆိုင်ရဲ့နေကလူပိုက်တွေကိုဆမ်းမင်ကုန်းသားကွာဆိုတော့ဝိုင်းရိုက်ခဲ့ဆိုင်ကျင်တွေကမနေတောင်းမှန်လို့ခြေရေးပေးလိုက်တယ်လို့ပြောရှင်အဲဆမ်းမင်ကုန်းရဲ့ဆင်လာဘယ်သက်ထိမ့်မဲ့မွေဝေးလေးတွေပေါ့ဟမ်ရန်ဖြစ်တဲ့နေရာမှာထမင်းကုန်းသားလို့ ਔ ပြီးရိုက်ခဲ့တာတော့ကြိုက်တယ်ပေါ့ဟမ်ထမင်းကုန်းသားလူမိုက်ဖွက်တဲ့ယူလာလို့ကြော်ညာခဲ့တာပေါ့ဆက်ထုံးကြော်ကထမင်းကုန်းသားမဟုတ်ဘူးမလားအာဒီကောင်ကဟိုဘက်ယူလာဆိုပေမဲ့ငါတို့ပိုင်မဲ့လေမောင်နှားအမန်းနဲ့ရပြီးဒီယူလာကိုရောက်တာဒီကောင်ကလည်းပေါ်စရေးမဟုတ်ဘူးနော်ဥပမာနာမည်တလုံးနဲ့ဒီရောက်မှငြိမ့်နေတာဒါဆိုရင်မောင်နှားနဲ့ထုံးကြော်ကသမီးယောက်ဖာနှစ်ယောက်ပေါင်းပြီးတော့ထမ်းမင်ကုန်းသားဆိုခံယူနေကြတာပေါ့ဒီဝါသူနဲ့ရတော့လေဒီဝါသားပေါ့အေးယွာချင်းရှင်လိုက်တော့ငါတို့ယွာကပို့ပြီးနာမည်ထွက်တော့ခုံယူပြီးអော်ရတာနေမှာပေါ့ဟမ်ဒါပေမဲ့ဒီနှစ်កောင်ရဲ့နာမည်ကိုမျိုးပေါ်မှာကျွန်တော်ခဏခဏကြည့်ရရင်ဆက်
ไอ้กูอ่ะแม้แต่จะจี้จริงๆอ่ะมวยเวลิงเนี่ยสุบิกิวไซลูတော့မရအောင်ဆရာနောက်တက်ဒူမိုက်ကြီးဆရာကိုကြော်သွားမှာတော့ကျွန်တော်မလုပ်ဘူးဟောကြော်လို့ရမလားကွာဟမ်ထားမယ်ကွာပြင်မှာတော့ဒူမိုက်ပေါ့ရွာလေးရောက်လာရင်တော့ဘွန်တော့ဖွဲ့ပဲဟဲ့ဘာဘူးနေတာ ကျွန်တော်ဆရာအတွက်ပြောပါမမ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 
တွေ့ထားသွားပြီပေါ့ဗျာ။ကျမစိတ်မကောင်းပါဘူးရှင်။ကျမလေးဟိုသူရှိလို့ရှိရင်ဒီမှာတရက်နဲ့လောက်နေမယ်ဆိုပြီးတော့စိတ်ကူထားတာ။ဘုရင်မော။ရေတလုံးတော့ပြောလား။ဘုရင်မောင်လည်းဝဲအလတ်မှလည်းပြီးရောကျွန်တော်လာဖို့ပါဗျာ။အားနာစရာကြီး။ကျော်ကခင်ဗျားပြန်လာမှာဟိုဒီချောလာနေရှိလာနေနေတာဗျခင်ဗျားကျွန်တော်မိတ်ဆက်ပေးဦးလေဒါကျောင်းမိမရဲ့တင်ငယ်ချင်းငညိုကြီးတဲ့ဒါတော့ကျွန်တော်ဆိုင်မှာအများနဲ့တောင်းနေကြဖောက်တယ်ဗောညိုကြီးတဲ့တော့တယ်နော်တကယ်တော်ရင်ပဲလေကဲကိုမြတ်ပါရှင့်မိမလည်းမရှိဘူးကျွန်မနေလို့မကောင်းတော့ကျွန်မသွားတော့ဟုတ်ပြီဟုတ်ပြီကိုလေးကိုမြမောင်ဒီမှာမတိုင်းကျင်လေကျွန်တော်ရှိမလိုက်သေးဘူးလားဟုတ်တယ်ဒါပေါ့ဒါပေါ့ကောင်းကောင်းအဲ့ခံပါကောင်းဆုံးဖြစ်စရာဟေးမကျွန်မဘလို့တန်းသားများဖက်ဟဲ့မင်းရလေအားကမင်းကလေးပါဟဲ့မင်းတို့ဒီမိန်းကလေးကိုစပြီးနောက်ဆက်ပြောင်းအောင်လုပ်ကြည့်တော့မင်းလေလာလို့ငင်းကတော့မသေးဘူးလားလေရာငါနင့်ဘာဖြစ်လို့ထင်သေးရမှာလဲနင်းနေငါနေငငယ်တဲ့တန်ရုံးစင်ရှိခဲ့ကြတာပဲဟာမပြောတတ်ဘူးလေဟာယောက်ျားတွေอ่ะနင်းညာလေတဲ့မိန်းကလေးတွေဘာညာဆိုရောက်ပြောမလို့ဟဲ့ပြောမနေစမှာလေဟာငါအခုချိန်မှာနင့်ကိုပြန်တွေ့အောင်ဖန်တီးပေးရကံကြမှာပဲငါချိန်ပြီးကျေးဇူးတင်တယ်ဟာလို့ဒီနားပေါ်ကျောင်းထားနေတာစီးရယ်။ညီရဲ့ဘက်စခန်းမှာအမေဆုံးတဲ့ကြောင့်လာပြောတယ်။အဲ့နောက်ပိုင်းနင်းဘောင်နင်းဘလို့ဖြတ်သားတယ်။ဘာကြောင့်လဲ။ဒီတိုင်းမင်းကိုလည်းတိတ်တိတ်စဉ်းစားအဲ့တော့ငါရဲ့ဘဝကိုစဉ်းစားရအောင်ရှာရုံးတယ်။တော့ပြရလဲကြားတော့ဟုတ်ပါဘူး။ညမှာကြောင်းနေလို့
哎呀，马超那晚戏也请，没送多少人，对了就，我厂边有偏物，还有俺四爷牛毛爷，对咱们四爷也不在那边，俺不往那边去了。他说苦啊！四爷牛毛爷，姨妈。 江西他比买的别钱别的多，买江西比买的别钱别的多，俺就是个怠慢的。好的，有眼嘞，只能留个长眼药。就老些东西，利润的也钱，只能是要需要地方嘛，需要这个东西需要钱。我那边送来了，只能把上学的我的也需要去交。俺在幺镇需要的重要。 哎，那个这边俺都写了半年了，你有没有？有不如？没有一万钱。哎，有一要来了，没人照顾，我老没家顾吧。没掉的，应该啥的都想不到。嗯？好个玩意！喊他吧，对吧？没人照顾，俺照顾。今儿你要给我写一嘛，半年的多，先要结个账。别讲你要是了，写一个基本的，就是多少钱？ 哎，这个牛姨，没用脚踏，俺地方嘛，你来说不嘛，地方俺都给恁培养过，哎，抓住伊说那个，原来嘛，咱都进俺地方，咱都不去走路嘛。哎呦，没来原来就得恁培养过。牛姨，下边有什么话？俺今天要多么干呢？ 啊，转天我变么干嘞？这一嘛，别么干啥？今年嘛，怎么样？别么在么做嘞？哎，一路外别么吃的干啥的，不米的一定要在么啦嘞？现在说，业绩都是够标。天气的，地天气的，比如俺拜年压力是的，江边是的，俺干是的，我吃。 我表姐是的，漂亮，白露着呢，白多着呢。俺爸妈来不露着，白妈来不多着。俺爸娃，你那里呀，有别走的呀？大妹啊？大妹不漂亮。俺娘那小，没见着她的口气。大妹。 妹妹，俺恁老公来了，你有吃了，俺有阿哥了，这一晚也打劫的，比如，俺担忧是你心里他说了，你来提吧。阿弟，俺阿哥恁样子，恁谁家嘛事业啊？看，俺恁老公不了。 俺那有手表，这又来了。你要俺那是要干啥去？还干啥了？你这样。
ngã rồi tôi em mà nề quên ra, tôi lâu điều lâu bé quên ra, tôi lưu chi mà lục cái nó là trang hậu, ít tham mê liền, ai cái đó ra đi mà biết được sao, mà nó mang chứ, bà đấy, tôi mà đi anh chị, đi chăn chị, lê đi ra đi chăn cái này tôi không phải nè, mỗi chăn đi là chị, ngã cái này là chị, không không biết mày hả, mẹ này à ngã đâu vậy, ngã phải là cái gì đấy, mẹ này bây giờ là ngã phải cái gì đấy. Chị em mà đi lối xin, tôi sẽ xin mẹ không có muốn ăn mà xí à mấy suy sụp áo, mà lâu lắm chị nhỉ? Nhỉ? Nên tôi lấy đi sau tôi mới nhỉ? Xe anh lưu chứ? Lưu chứ rồi, lưu chứ rồi cả biểu ra đi. Ê, tao biết rằng này, tao mẹ biết gì đấy? Tụ bài cái gì lục biểu rồi à? Lưu này ô tụ bài cái gì lục biểu là mà mình chơi nhát cũng. Ê bố, nên anh nghe nghe cái cô chú sau của cô giới 没有看我让你被摘下来，他们那种你也不嘛，谁要讲起？看高楼高你了吧哈，我也听到了，都啊笑来了，笑白了。这多少人牛人呀？你这个多这个多要长这个长，骗你。这叫谁也没有骗了，都被抢了，没搞。都是呀，对吧？ 你要比那个阿爸的怎么样？呀！哎呦呀，哪家？哎，阿鲁西，阿鲁西，没有一个人，路上没哪家过得来，比我路没把你怎么样？打鼓打卡，叫我妈记录，我打卡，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 打
ตุ้มไม่สวยเองวินเมลุรอจ้าเลยท่านเนี่ยไม่รู้อยู่ว่าเสียอ่ะแหละจม้าอะแท้จริงเนี่ยมีจม้าอ่ะนี่เนเนเนี่ยเราดีอยู่ยောက်อ่ะตัวจม้าบ่อยากต้องน่ะบ่ตัวโหตู้ตะเป็ดมีเนี่ยก็เปล่าน่ะจม้าจ้าอ่ะมีเนี่ยตู้จ๋าน่ะป่าวอ่ะบ่ป้าบ่ใช่โหเสียเนี่ยมาจ๋าได้แต่มีแต่ตัวเราอ่ะโหกูมีเนี่ยเราไม่ได้ซอยเนี่ยใส่ขึ้นเนี่ยตัวไอ้มาชื่อเอลุเดี๋ยวจม้าเลยตัวอ่ะดิเสียเนี่ยมาอ่
အရေးကြီးတဲ့လုပ်တယ်ဆိုလို့ရှင်သူ့တပည့်ကိုမခေါ်ဘူးသူတယောက်တည်းလုပ်တာညာဒါဆိုရင်ညမောင်ဘယ်တော့ပြန်လာမလဲမပြောတော့ပါဘူးဆရာရဲ့တခါတလေတော့လေညာအိမ်ကနေတော့သွားတတ်တယ်အိုးဆရာအရေးကြီးကိစ္စရှိလို့လားကျမဆိုင်ခင်းတဲ့ကိုလာပြီးမင်းကိုမေးပေးမယ်လေကျောင်းတော့ပါလေကဲကျွန်တော်တို့ပြန်ဝင်ကြည့်ပါဆရာခေါ်တယ်ဆိုလို့ပါဆရာဟုတ်တယ်ကျွန်တော်တို့ခမရောက်ကူဒီတခုတောင်းတယ်ဆရာရဲ့ဆရာတို့တော့ဆိုညမောင်ကအများအားရှင်းနေပါလို့ဗျကျွန်တော်တို့ရဲ့မျိုးတယ်ထဲမှာတော့ပြင်းမှုကြီးကြီးမှမရှိဘူးဘုဖက်မျိုးနဲ့တွေပါဖောက်သွင်းမှုလို့ဓမြမှုလို့လူရံမှုနှမ်းနှဖြစ်လူတွေကလည်းအကျင့်စာရိုက်တာတော်တော်ကိုပြက်ကြတယ်ဆရာအဲ့တော့ကျွန်တော်မလုပ်ရမယ်ဆရာလို့ရှိပါတယ်ခမရအတိုင်းဝိုင်းလည်းရှိတယ်နှက်လည်းနှမ်းဆက်တယ်ငွေကြီးဥစ္စာလည်းပြည့်စုံတယ်ဆိုတော့အဲ့ဒီခိုင်းသားတွေကခမရကိုတနည်းနည်းနဲ့ဆက်သွယ်လာမယ်လို့ကြုတ်တယ်ပြွင့်လေးပဲပြောမယ်ဗျာအဲ့ဒီခိုင်းကိုဖြုတ်ခွင်းမှုအတွက်ကျွန်တော်နဲ့ပူးပေါင်းမှလို့ကြုတ်ပြောတယ်ဟုတ်သူတို့ကဆက်သွယ်လာမယ်ဆိုရင်ဆရာရဲ့ဆရာခုလိုတကူးတကပေါ်ပြောကြရတော့မဟုတ်ပါဘူးကျွန်တော်ချက်ချင်းဆရာတို့ရှိပြေးတာပါဘောဟုတ်ခုချိန်မှာဆရာရဲ့ကျွန်တော်ကအသက်ရရပြီဆိုတော့ဘုရားနဲ့ဘုရားနဲ့အေးနေတယ်ဟုတ်ကျင်းလာလို့ခုတော့ကြာဟုတ်တကယ်တော့ကျွန်တော်ဆက်သွယ်တော့မှတည်ရဆရာတို့ပြေးလာပါဘူးပြေးလာပါဟုတ်ဟုတ်တယ်နေရာကျုပ်တို့ရဲ့အဖွဲ့ဓာမင်ကုန်းတော့ရောက်အဲ့ဒါခင်ဗျားတကွဲဘူးဟုတ်မင်းနေမှာလေအဲ့ဒီမင်းကြီးရဲ့မိန်းမကခမရမျိုးတက်သွားတယ်ဆိုလို့ခမရမျိုးမှရှိရတဲ့ဒီကျွန်တော်ခေါ်ခိုင်းတယ်ဟာတလမာထားရင်းနေဒီကောင်မကျွန်တော်ဘာခိုင်းနေရရှိလို့လဲဆင်းမိတ်မအကြောင်းပြောနေရရှိလို့ယောဂီဘာဖြစ်လို့လဲဟာမင်းတို့ရာခိုင်စားတွေကပြောထားတယ်ကွာအတွင်းမီးကိုအပြင်းမစံနဲ့အပြင်းကမီးကိုအတွင်းကိုမဖို့နဲ့လို့နော်ဟာတန်းတန်းပြောထားရင်လည်းပါခုတော့မင်းမိမကကွာရွာထဲသွားပြီးလက်ရလက်ရလှုပ်ရတာနဲ့ဝုတ်ဖွဲ့မှာအလူငွေထည့်ရတာနဲ့ဟမ်ဟိုဆိုတော့ကမင်းကငါသမိုင်းနဲ့နာခံတဲ့ကောင်လေးပါလိမ့်နဲ့ပြောဘူးဘုရင်ကလည်းရဲလာငါလာဖေလို့ကြီးသွားတယ်ဆိုတော့ तू ကပြောလွတ်လိုက်တယ်ကွာကဲဟောရဲရခေါ်ပြီးမေးလိုက်ဆန်းလာလို့မင်းတို့ငါတို့အလုပ်ဆိုတာကနောက်လုံဖို့ရေးကြည့်တယ်ဘယ်နဲ့ကွာဒီလိုလှုပ်ဖာနေဖို့မျိုးနဲ့မင်းနဲ့ငါနဲ့မကဘူးအဆက်ဆက်တွေအားလုံးကုန်ထောင်ကြကုန်နေမယ်အဲ့တော့မင်းမိမကမင်းပြောတာငါပြောရင်တော့ငါပါးစမ်းနေတယ်ပြီးမှာမဟုတ်ဘူးလက်ပါပါငါပြောရဘူးလို့။ဟောင်းလေ။နင်နဲ့ငါကိစ္စလေ။ဖြစ်မှာမဖြစ်နိုင်တာ။ကျမမှာယောက်ျားရှိရဲ့လေ။ကျမမင်းတို့တစ္ဆာမဖောက်နိုင်ဘူး။နင်တို့မင်းမကများတစ္ဆာတရားတွေကကျတော့ဟိုမိုးမောင်နဲ့မိုးကျိုးအတောင်းလိုက်ပြစ်ချလိုက်ပြီမနားလဲလား။ဟမ်။နင်မလို့တန်းဆောင်ဆိုတော့ငါအကုန်သိပြီလား။ကျမ။ကျမကျမအရင်ကဘာပဲဖြစ်ခဲ့ဖြစ်ခဲ့အခုချိန်မှာကျမမင်းနဲ့မင်းမရှင်းနားလဲ။ဟာငါနားမလဲဘူး။နားမလဲဘူး။နော်ငါအလုံးကိုမလိုက်နဲ့ဘဝပြက်သွားမယ်။ကျမစကားနှခုမပြောဘူးနော်။ရှင့်လို့လည်းမလိုက်နိုင်ဘူး။ရှင့်ပြောလို့လည်းကျမမလောက်နိုင်ဘူး။ညောင်မောင်ဘာကောင်လဲဆိုတာနင်သိတယ်။သိတယ်။သိတယ်နော်။ကိုရပါပစ္စည်းတော့ထုတ်ဖန်းတယ်လူ။မိမမြင်လို့ရှိရင်ငဲ့ငဲ့တဲ့အိမ်ကြီးမဆန်တဲ့လူရောက်ပါရဲ့။ဟာတော့ဝင်ကုန်ညော။နင်နေတာမှငါမွေးတာလို့လူဖြစ်နေတယ်မ။မလေလူဘဝလို့奶奶！我受不了！你奶奶在干什么呢？奶奶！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 奶你啊你我靠我的那靠啊那靠靠多米我你的手包我给你买了个地牢我不在你的我不在你的
ီးဆိုတော့သိဖို့ကောင်းတယ်ဗျာဒီကောင်ကမျိုးအတွက်နဲ့ညာကွာဟမ်မင်းတော်ကအရက်ပြက်မှာကွာအာခမရစီဂျိုစ်တပ်ရတဲ့ဆိုတော့ခမရနားလေလားအာမင်းကငါ့ကိုသတ်မယ်ပေါ့လေဟာလားဟမ်မင်းလည်းလူမိုက်ငါလည်းလူမိုက်ညို့မောင်တင်ရမှာမကြောက်လို့လူမိုက်တော့ဟေးမင်းလည်းနဲ့ငါ့ကိုသတ်ခဲ့မင်းတို့စာစုမင်းတို့စာစုမှာဟမ်ဒီဆိုရတဲ့စာတရားတွေမှတ်မိသေးလား靠哥，大爷靠来！哎呀，美女，靠你哥！哈哈哈哈哈！美女靠你哥，靠啥嘛哥？嗯，哈哈哈ပြောလေမင်းတို့ကြားပြီလားလူကြီးကကျွန်တော်တို့ပြောရမှာလေအခုကျွန်တော်တို့လူကြီးကပြန်မေးနေတယ်ဒီအောင်လုံးကကြားပြီနေလူကြီးကမကြားဘူးလားအေးမနေ့ကမင်းနဲ့မိမနဲ့ညွတ်မောင်ကြီးနဲ့တယောက်နဲ့တယောက်ခွန်ကြီးခွန်ငယ်စကားများကြတယ်တဲ့မင်းနဲ့မိမလည်းခက်လှလှညွတ်မောင်ကြီးကလည်းစားနေကြကြောင်ပါမင်းတင်ဆိုတဲ့ကောင်ကလည်းလူမိုက်တဲ့ဘာမှနားလည်တဲ့ကောင်မဟုတ်ဘူးကွာကိုယ်ကတော်တော်ကြမ်းသွားတယ်နော်မင်းတင်ကိုသူမိမပြောသွားလိုက်တာလေမင်းတင်မှာရှိတဲ့ရှီစုမဆုတိုက်ကအကုန်ကြတော့တာပဲ။ဘာရဲ့။နှစုံနှပြကြတဲ့သူကများပြောသွားသေးတယ်ဒုက္ခ။ရှင်လူမိုက်လုံနေပြီတဲ့ကိုမယားကိုကိုမကာခေါ်နိုင်တဲ့သူတဲ့။ကျမကရှင်မယားလုဖို့လိုက်လာတာတဲ့။သူများမယားလုဖို့လိုက်လာတာမဟုတ်ဘူးတဲ့။အေးမင်းတင်မယားလေးကအဲ့ဒီလိုတော်တော်ပြောဆိုပြီးတော့အိမ်မောင်ကဆင်းသွားတာတဲ့ခင်ဗျ။ဒါကတော့ဥညမော်ကြီးမှုရတာဖြစ်မယ်။မင်းနဲ့မရောက်ကြံတာနေမှာပေါ့မရလို့ပွန့်ထွက်လာတာဖြစ်မှာမင်းတင်မရကလည်းခိုးတော့ကဘာပဲဖြစ်ခဲ့ဖြစ်ခဲ့လीမင်းတင်နဲ့ကြံမှာအေးအေးဆေးဆေးနေတော့မယ်ပုံမဲညွတ်မောင်ကြီးလည်းထွက်တော့ညွတ်မောင်ကြီးခြံနေရတစ်ပင်ကိုလीမင်းတင်ကွာဒါနဲ့စိတ်ရှိလက်ရှိတွေခုန်နေတာပြီးတော့ငါစိတ်ထင်တော့ဆရာတစ်ပည့်ကြီးစိတ်ဝင်းကွက်ပြီးထင်နေကွာမင်းတင်စိတ်ထဲမှာလीတစ်ပင်ကိုဦးညွတ်မောင်လို့သဘောထားလိုက်တဲ့ပုံရတယ်မင်းနဲ့စိတ်နဲ့မိုးလို့ပေါ့ကွာငါတို့ဆိုနေမယ်အဲ့ဒါမှလူသက်မှုပဲမင်းမင်းတင်မိုးလို့ချုပ်ထိနေတာ။အော်မင်းတို့ကလည်းဆရာကိုပြန်မလုပ်ပါဘူးလို့တစ္ဆာတွေပါတယ်ဆိုထားလားမှမသိတာ။ဟဲ့ကောင်ညွတ်မောင်ကြီးကမင်းအဲ့ဒီလိုလုပ်ရင်လှုပ်ထားမှာဗျ။ဘာလဲပြောရပေါ့ကွာလူမိုက်တီစိတ်ဝင်ကွဲနေတော့ငါတို့ရောအေးချမ်းတာပေါ့ကွာ။မင်းကိစ္စလွယ်ပါလားကွာ။မင်းဆရာညွတ်မောင်ကလည်းမင်းဆရာကြီးပဲ။ဘိုင်းကလည်းစုံကအဲ့တော့မေးပါဆက်လို့ငါပါဆက်လို့ငါမသိဘူးမင်းစီကတော့မနေ့ကငါတို့ရင်ကိုညိုကြီးလာသွားတယ်ငါမိမကိုပြောရတယ်သူ့ဘဝဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့မင်းကသူ့ဘဝပါလေမင်းဆရာကြီးမှသူဘလို့မှနေလို့မရတော့ဘူးမင်းနဲ့စကားများထွက်လာခဲ့ရတယ်သူ့စိတ်ကတော့မင်းရဲ့စီမှာခုသူ6ယောက်ပြန်သွားပြီမင်းစိတ်ထဲမှာသူရှိနေသေးတယ်ဒီ처음이야라이라는데Thank you.
那得劲，把心拉你了。有一个人呢嘛，没人喜欢。那我今年后面加点了，有一年俺收了这个。你话嘛，这都哪个工作时间一个？那都没人来没话的话，外面有一个人呀。没那样，就让那内地同学不下来。不租房子，不要在深圳比较下来，也到了工作点了。不该就让别人靠干嘛？就那个，不要在下来别人要，身边几个都加不了。哎呀，没得，没下来别人装嘛。啊，没来个白皮没来，就那别人靠干嘛？就那那那样嘛，就那都打工就没得了，就那来搞钱没了，就那个外都进修上校走嘛的，不该送啊吧，没钱，谁家？过年忙的，特别担忧谁得到几大呗？就连那居住表彰人的变成啥耶？担忧谁赔点嘛？哈哈，那都跑了都要了。就是这玩意儿，就是个好玩的。谁让你忙啊？我家抽的花果嘞，这给谁捡来的？他们和八官生意路的，只有他们，都立马走人，马里立马要变走马马的。哪里先生呢？嗯？哈哈哈！哪路先生呢？立马回家。啊？No, no.
小弟给啥不露出水？这哪水钱啊？地缸里的伢子人都对过的，别闲了闲了闲。这边走路行，谁要对个假的？这些啥女的，最近新罗讲的给啥么不？走路个人俺个算命的说了，个个个龙王干啥讲？恁估计今来一段，都都唱叫这五根爪子都骗了。干啥了都？就那么对付去。比如古片段的给啥嘛嘞？抓住几的戏呢？俺弄的都骗断了。那那番讲耶，俺女婆们跟他带香的来了。没呀，爹妈为爸妈们骗子路，他们别生的。俺女婆们心里蛮对，没有走路来骗那赌爷们。有买出来买的西京，赚的吃的不多，哪来了？谁家也没呀，就那不好。你冇得给么老了？没啥包谁家也，就那都对着你了。哎妈，路干那些路，都骂着你了吧谁家也？哎，你冇得给路拉开，是干么都对着你，是干路边。OK， 拉开表来帮我谁？都多的。OK。把给啥就给没了，那家都没对付。姑娘们来，是看我出来帮助麻烦的。那皮给啥伢啦？咱们春节都忙哪路？啊，你搞你家的先事的搞你们好帮。这些土鬼的给啥都要用伢破来路啦。那是弄的姑娘们。就连俺那先生呢，他们家应该就在这么隆重弄的。他们家表我就是这个样了。就这比，就白蛮你也没啥就比。嗯，俺们那别的那皮皮的，你忙的要多少？这样我们得弄。好的。就老多理他，哎，你温州毛熟的路啊，年龄年龄年，哎，每天熟的搞嘞，读书带改么亏，小段路都没有。好了，没没叫路了。新路的直接比路叫咯，过完江子湾对面泸州路买的，新路啊，泸州路二的哩。啊妈嘞，泸州都泸州个呀，哎，台湾就老多泸二的地方都没把握咯。好的，你莫来干那工嘛，就是。伢子们那么点，卤猪卖，哎，卤卖卤多啊，市场开了一个，你看你咋搞？好的，哎，你乌牛毛熟的卤啊，这烤了价格嘛？这老肉等你定的来啥吃嘛？哎，这老肉都切了，烧鸡，两乌要肉啊。那就来了，那肉呢？这等啊，皮皮的，都掉多了，哎，都切了两个中山。干了嘛？对，记得那嗯，干了。咱们谁来家的来呢？哎，都啊家属人，这老罗谁那么搞山呢？小胖，没人我比较先来搞嘛。哎，太对了，来留了嘛，留吧。你在家留着了没？嗯。在古拉贝湖今年嘛，他有这种表演，从介绍出去嘛。今年压根也记录新的年啊，他讲压根多安呢，你也看看，一看，西湖啊啥光，都是真是差了。这里话，嗯，张西洋水准太难了，俺这边比的。小巴十六步行了。你要我嘛多想你了嘞，俺那姑爷爷的高高带你去，俺要多钱路嘞？俺别在那西里头，俺的咋干的那么？
ဒါဆိုရင်ဆရာအိမ်ပြန်ဖို့တော့မသိဘူးတင်နေတော့ထွန်းကျော်တို့သမီးရောက်ဖားကိစ္စကလည်းရှင်းဖို့ရှိသေးတယ်ရောရောဆိုင်ငါဒီမှာပဲခိုးနေရမှာချင်းနေတွေပြောင်းလဲဖြစ်လာရင်လည်းတခြားနေရာရွှေ့လင်းရွှေ့ရကောင်းပါဆရာဆရာဒီမှာရှိနေရဲ့ချိန်အားလုံးကျွန်တော်စိုက်ခင်းနဲ့သွားရင်အစားအစာတွေဝင်ပို့ပေးပါမယ်။အချိန်တွေအားလုံးနဲ့မျက်ရှင်ပဲပြန်ဆရာကိုကျွန်တော်ပြင်ပို့ပါမယ်။ဒါမဲ့ဆရာနေထိုင်တော့နည်းနည်းလေးဆင်းရဲ။ပြေဖြစ်ရင်တော့ခံရမှာ။ညမောင်တူဖြစ်လို့ရတော့ကွာ။ဟင်။တတိယထားနေရပြီတော့ထွန်းရော။မင်းတို့တွေမကောက်တရွာလုံးမှာမိတိုက်ပြင်မယ်။ဒါမှညို့မောင်ဘာကောင်းဆိုတာသိသွားပါ။ဒီနေရာဘယ်သူသိသေးလဲ干你了这是车叫大人吗好嘞哪些人过来的妈给住妈给住你不配呀你要把我们呀哎我没有小人配比的不就都不配呀吗没有配呀今天是不行不能多人有在这儿那来比လာရပါဗျာတော့တော်တယ်လည်းတော့မြေဆူလိုက်မယ်ဗျာတော်တော်ရင်ပြဿနာတက်လိုက်မယ်ဗျာမင်းနေမင်းနေမင်းနေမင်းဆရာညုံမကျွန်တော်ဆံမြို့သားပါတယ်။ညမလာရတပတ်လောက်ရှိပါတယ်။မြို့သားတော့ဟုတ်ရဲ့။မြို့မှာမင်းဆရာတော်တက်တဲ့နေရာတွေစုံစမ်းပြရတယ်။တုံမလာဘူးတဲ့။မင်းနေမင်းမလိမ့်နဲ့တော့။မလိမ့်ပါဘူးဆရာ။ကျွန်တော်မှန်တိုင်းပြောတာပါ။ဟိုကျွန်တော်သူ့တပည့်ဖြစ်တဲ့အတွက်ကျွန်တော်ဘယ်သွားမယ်ဘာလုပ်မယ်ဆိုတာကိုသူ့ကိုကျွန်တော်အတိအကျပြောရပါတယ်။ဟိုကျွန်တော်ကသူ့ကိုမေးပိုင်ခွင့်မရှိသလား။ तू ဘာလုပ်မယ်ဘယ်သွားမယ်ဆိုတာကိုကျွန်တော်အတိအကျမပြောပါဘူး။အခုလည်း तू သွားမယ်ဆိုတာကိုကျွန်တော်သိရပါ။အေးမင်းဆရာလာပြောလိုက်။စကမ်းကတွေ့ရင်လို့拿到端妈表姐们啊哎呦我的王那个你们给我下去我那女人我叫你来你不露屁你看我那女人啥子给你表了你看来可怜的样子把屁娘的把屁娘们先弄呗明天一些嘛可怜的样子要不然多几看哪里不啦哎呀明天呢这可怜的样子对哪里嘞啊哎呦把屁了哎呦把屁娘们怎么办呢明天啊我比来给我靠的如今啊招来么多啊我是不是变地大家的先弄呢可怜的货地嘛开嘛呢แล้วไปขอตัวพี่ตะพี่ไล่มาพี่ไอ้หลอกนี้แหละหมกว่ากูตังค์อืมเมนี่กูตู้แกไอ้กองบ่าลงไอ้เช่นมาต้อแล้วซ้าต้อเลยทีนี้ต้าโหลสภาล่ะพี่รอค้าโหลกูไม่ไล่พูดโหลเปียนเปลี่ยนแล่ล่ะอูเมนี่โหจี้ต้องอีชั้นพี่ยวาเปียนถอดตัวเลยเมนี่ကနားရေးခံတောင်းတဲ့ကိုထဲ့ပြီးစိုက်ခင်းနဲ့သွားတယ်ဆိုတော့
我弄家了，这家家也就，。我叫鸭子还没叫，看他表嘞，他还没有叫表，把你那边。叫你。过来过来，还要你边，没听你话就给我了。不要你。我昨天也听你话，我就原来就是你家的，我。那你今天开门不是啊？不要我们这门。我过来家睡嘞，没有烟就我那边家闻到没？我到嘛地方了？我过没得啊？我走过来有别墅，谁没听见没得？多少知道了哇？在那里晒太阳呢？那里我不要了，过没得？ 他有意思点了，就。对面有娃有娃，就能行了。好干了。下面的，你不会嘛？没有问，弄回来呀嘛？哎，不会，咋几个娃嘛？哥。我都把你这些事情给忙出来，给他们。啊，俺找我们这一路啊，俺那路嘛，今年是俺那八里片的，俺们问起，那啥子话，路买个，人家人家好的啦，话，花园。 你也有啊，也上班也到那个些，也一直到前头上班，人撇掉，也到那里也不让，只能找那个。哎，你现在是看，这姐姐忙碌的，就是说嘛的。
siapa mahu tuah cina orang nak balik, memang boleh balik balik. Kau balik, punya mahu dia pun mah, tapi dia pun siapa, dia dia pun mahu, dia dia aje. Kalau tu bahasa kita tu, dia dia. Tu biar biar tu lalu cina dia balik, aje boleh biar cina bawa dia. Kalau aku mahu, pihak ni siapa yang suci itu, yang ni dia tu yang. Tapi memang dia pun memang cina, memang mahu bawa. Mấy ấm hút bì nó cháu mèo kìa mà bố. Kìa mà bố xe. Đi thay mì hôn yếu cho nó giả đi bố bố. Cho nó giả mà xì yếu rồi cho nó giả đi phía đều cháu mèo bố cháu mèo. Ê, mấy này mà nghe rộng rồi. Mấy mà khí lụ yếu. Mấy em hãy lên xa rồi, tên lại bọc. Hô bè bố xe. ไงไงไงลุงเอ๋เราช่วยเมียป่ะคนนี้ลุงว่าเราว่าเราการจะช่วยยังสิตัวเราจะอายุยืนมองอายุยืนนั่นไม่รู้เชื่อเราเชื่อตัวเนี่ยดูสงสารเราสารเราแบบว่าดูสุดดูเสกัดดูนั่นไม่คิดเลยด้วยแต่ก็ลีกันนี่ยืนเสียตัวเนี่ยเปลี่ยนไปเกิดที่จะกดตาย เชื่อไปยา เปียกที่จะดูดีตอนเดียววิ่งมาตอนเดียววิ่งมาดูดีจ้าวแบบดีจ้าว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 ดีจ้า
ยาวตัวรอยาวตัวรอกายอยู่หมองอ่ากายอยู่หมองอ่ากายอยู่หมองอ่าเจ้าหลาปูยะเจ้าหลาปูยะเจ้าหลาปูขานะรูเจ้าหลาปูขานะรูเจ้าหลาบาลูนี้เจ้าหลาบาลูนี้เป็นเปียเป็นเปียอีกนี้ก็เนี่ยอีกนี้ก็ตะหลาปูตะหลาปู วิญญาณตัวบ้องวิญญาณตัวบ้องอัญญายาติเจ้าอัญญายาติเจ้าอัญญาปิอยู่บ่าวิญญาปิอยู่บ่าวว่าตัวเจ้าตัวเสียอุญญ์บ่าวอัญญาบ่าวเสียย่อยบ่าวบ่งคันนั่นล่ะตาทุกข์อานุอานะกะสะนะยะอัญญาอัญญาอัญญาวิโรธอัญญาบ่าวโลตา ปาลุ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 ยะยะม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 ะยะยุโรมุจาวะโรตาลุปาลุปาลุปาลุยะยะมะยะมะยะมะยะยุโรมุจาวะโรตาลุปาลุปาลุ มินเด้มินเด้ตุ๊เสียแล้วหลู่ไม้ตัวแล้วหลู่ไม้เสียเตยတော့เสียอ่ะด้วยกูหลู่กองหมู่တော့ลุบไปชาตาบ่ตั๋วเปียบ่กูจะหมองอีตาลุตะมิงก็แล้วบ่สิชิโลต้าแจ้งแล้วบ่สิเนี่ยมินเด้แม้ตุ๊ปิสิเตยาวตินลายาวหลู่ตินลาหลู่วีตินลาวีเนี่ยสนิทတော့ต่อจ๋าล่ะเปียมินเนี่ยก็สนิทจ๋าတော့บ่ยอมได้ให้กองอีแม้กูงารู้ยอดีวาดาดิโหวะต้าให้เนี่ยทมิ้วด้วยเปีย โอเคครับโอ้ตังค์เราซ้องกัดดีกว่าดีแต่ฉะอัญญะวีเลยครับครับเอ้ญุ่มหมองนี่ไม่ก้าวเนี่ยบုံบัวก็ยောက်เย็นหนอมาเว้ยดีอัญญะวีเนี่ยอตันจ้าดาเนี่ยตารู้ขอหน่ายพี่တော့ก้าวเนี่ยบုံบัวกู้หน่ายเน่ครับครับมีนเตซีเซนน่ะครับครับมีนเตอ่ะเนาะมีหลู่ไม้โซไปแม้ติสสาชื่อแต่หลู่ไม้ครับเนี่ยครับครับ ก็เป็นเนี่ยต่อมาล่ะเอาเถอะเจ้าอยู่ยามมาเว้ยเจ้าเอ๊ะซะๆเปลี่ยนไปลงไก่ซะแล้วอย่ามาเลยครับเค้าช้าๆมาบอกเลยจุ๊ดลงยามมาลานี่ลงอย่ามาเลยจุ๊ดลงสิเนี่ยเฉยไม่ลาแกว่ะเจซุดูไป ခုတန်းပင်ကုန်းရွာမှာတော့ခမည်းတော်ပဲပေါ့